ကကြည်လူမကကြည်လူလည်းမမဆောင်လည်းပါလာပါလိမ့်မယ်။ကျွန်တော်ဒီ9ရက်နေမှာစပါတော့မှာပါ။မမဆောင်လည်းကျွန်တော်ကမလာမကဘူးလားပေးမိရပေးတဲ့များအတွက်ကကြည်လူမကကြည်လူလို့ပြပါလိမ့်မယ်။အကရတိုက်တယ်လို့မတိုက်တယ်လို့နဲ့မနေ့ကတော့ကျွန်တော်ရှင်းနိုင်ခေါ်လာမှပြီးသွားပါတယ်။ကျွန်တော်အခုကျွန်တော်နဲ့မနေ့ကစဆုံတဲ့အခါမှာအတွေ့အကြုံတစ်ခုကတော့ तू မရတဲ့ပညာကို तू အရန်ကြောက်တယ်။အဲ့တော့ तू ရအောင်လာတဲ့နေဒီနေ့ကတော့ဟော၄ရက်နေ့ကကျွန်တော်ပစ္စလက်ကူခိုင်ရဲ့မျက်လက်ကန်ကန်နာဖြစ်ပါခင်ဗျာအဲ့ကန်နာနဲ့တူတူဖွင့်ပွဲလေးပေါ့နော်အခုကစားကျွန်တော်ဖွင့်ပွဲလုပ်တယ်အခုအားလုံးနဲ့တူတူဖဲချူပြဲဖွင့်ပြီးတာနဲ့ကျွန်တော်ဟိုဟာဘယ်ဒစ်ဟိုလေးပေါ့နော်အဲ့ပင်လယ်ညကြီးစီးပါခင်ဗျာပြီးလို့ရှိရင်မြေဝိုင်းအကဟိုလာကြည့်ကြတယ်အပြင်မှာမြေဝိုင်းကြည့်ရတဲ့အထဲမှာကျွန်တော်တို့ဟိုဒီနေ့အတွက်ကားပြဖြစ်ပေမဲ့လူပညာရှင်များရဲ့ပြောပြမှုကိုပွဲကင်းမှာခန်းစားမှာဖြစ်ပါခင်ဗျာ။ဟောအဓိကတော့ဟောပေါ့ကျွန်တော်တို့ရောမဘရမရောပြီးတော့လုတ်သူတကယ်လုတ်တဲ့သူကဒီဟောပေါ့ MC Entertainment ကသူတို့ဘယ်လိုပြောလဲဆိုတော့ကျွန်တော်တို့ညီကိုတွေကဟိုဒီလိုအရသာမျိုးအဖိုးဘွားတွေခန်းစားနေကြတယ်။အဲ့ဒါလည်းပါတယ်လို့ကျွန်တော်တို့ကလည်းဟောပေါ့အနှစ်သာရလေးပြောင်းမှလည်းကြောက်တယ်ပေါ့နော်။ပြီးလို့ရှိရင်ကျွန်တော်တို့တကယ်ကတဲ့လူပညာလည်းရှိသေးတယ်။ဒါတကယ်ကတဲ့လူပညာတကယ်နေရထိုင်ခင်းနဲ့ကျွန်တော်တို့လက်ရှိကနေကြတဲ့လူတွေကိုအလိုကတဲ့နေရနဲ့ဒီနေရနဲ့ကတခြားစီပုံစံဖြစ်နေတယ်။ငါရှေးဟောင်းပုံစံမျိုးလေးရတာလေးရတော့မြန်မာလူမျိုးရဲ့စိတ်ထဲမှာအများကြီးကြီးနူးမိမယ်လို့ယုံကြည်ပါတယ်ခင်ဗျာ။အဲ့အတွက်ဒီအကောင့်တွေပေါ်ပေးတဲ့လူတွေအားလုံးရောပေါင်ဝင်တဲ့အမှုပညာရှင်ကုန်လုံးရောကျေးဇူးအများကြီးတင်ပါခင်ဗျာ။ယူရခင်ဗျာ၄လလောက်ယူရတယ်ခင်ဗျာ။၄လလောက်ယူရတယ်ပြီးအိုင်ဒီယာပေါ်လာတော့၄လလောက်လို့ပေါ့နော်။အဲဟောဂျားထဲမှာပြက်သွားလိုက်ပြန်ဆက်လိုက်ဟိုအဓိကတော့ကျွန်တော်တို့ဟောဟောဘယ်ကောမယ်ဒီလိုခင်အနေထားနဲ့မှာဟောလူတွေတွားရေးလာရေးလက်ရှိသေးတယ်ပြီးတော့နောက်ကြတော့ပွဲလန်းသပင်ဆိုတာဟိုໃຈကူးကြီးပဲကောင်းသေးတယ်လေပွဲလန်းသပင်ကလူအများကြီးလာတဲ့ခါကြလို့ရှိရင်ကျွန်တော်အန်နဲ့အဲဘေးကျမှာလည်းအန်နဲ့ကင်းစေခြင်းနဲ့ဆန္ဒကြီးလည်းအများကြီးပါတယ်ပြီးတော့မိသားစုတွေပျော်စေခြင်းနဲ့အဲဆန္ဒတွေအားလုံးဖြစ်တော်냐လဲနောက်ပြီးတကူကဖြတ်ပြတ်သွားလို့ပြတ်သွားတာတွေအဲ့လိုလေ3 4 5လောက်လောက်ကျူစားလိုက်ရတယ်ခင်ဗျာကျင်းကျက်စိတ်ကျင်းကျက်မှုတစ်ခုကိုဖြည့်ဆည်းမှုတစ်ခုပါပဲခင်ဗျာကျွန်တော်တို့ညီကိုမောင်နှမတွေမှာအပေါ်ကိုယ့်ရဲ့ရည်မှန်းချက်တိုင်းကိုယ့်ရဲ့ဆန္ဒအတိုင်းအကောင့်ထဲပေါ်ကြတဲ့လူတွေအများကြီးပါကိုယ့်ရဲ့ဟောစူးစည်းမှုပေါ့နော်ကျွန်တော်ကအမှုပညာကိုစူးစည်းထားတယ်ဘယ်မျိုးစူးစည်းရခါမှာဒီပွဲကင်းဆိုတဲ့နေရာလေးမှာကျွန်တော်ကြော့ကျင်တယ်ကျွန်တော်အမှုပညာနဲ့အဲကြောင့်ကျွန်တော်ပါဝင်ဖြစ်တာပွဲကင်းရဲ့ဇက်ပွဲကင်းမဟုတ်ဘူးနော်ပွဲကင်းဆိုတဲ့ကကျွန်တော်တို့ငွေဘွားကြီးပြင်းလာတဲ့နေရာပေါ့အကုံပါတယ်ဟိုဘမုတ်တရားစစားနိုင်တဲ့မုတ်တရားစအဲ့လိုပါထားတာဖြစ်တဲ့အတွက်ဟိုကျွန်တော်တို့ညီဟိုအရင်တော့ခက်ချင်နေမကောင်းတာကြောင့်ပွဲလာမကြည့်နိုင်တဲ့လူကြီးမိဘများရှိရယ်အိမ်မှာနေနေကြလူကြီးမိဘများဟောကြည့်ကျင်လိုက်တာဆိုပြီး TV ကနေပြီးတော့ကြည့်လိုက်ရအားပေးကြတယ်ဖိုးဖွားများဒီလိုပွဲကင်းရတာမျိုးရစေခြင်းနဲ့စံထားအဲ့စံထားတဲ့ကျွန်တော်အဲ့အပြော်တစ်ခုတက်တဲ့တော့လည်းကျွန်တော်ပါဝင်ပေးခြင်းဖြစ်ပါတယ်ခင်ဗျာပြန်ပြီးကရတာတဲ့အပွဲကင်းကြီးလုပ်နေရတာကိုပို့ပြီးပီတိဖြစ်မိပါတယ်ပြန်ပြီးကရတာကတော့ဟောမဟုတ်လဲကျွန်တော်အိမ်မှာကနေရမနော်ပို့ပြီးဝမ်းသာတာပေါ့နော်ဝမ်းသာတာဆိုတာဟောជីနူးမိတယ်ပျော်ရှင်မှုတဲ့ជីနူးမိတာပုံများပါတယ်ဒီဝတ်စုံပြန်ဝိတ်ပြီးတော့ကျွန်တော်ပိတ်သက်အတွက်ကျွန်တော်နုပညာချပြရမယ်ဆိုတော့ជីနူးမိပါတယ်ခင်ဗျာပျော်ရှင်တယ်ဝမ်းနေတယ်ဆိုတာတော့ရသတစ်ခုပေါ့နော်ကျင်းနူးကတော့ဟောဟောကောင်းပါလေတသားကြတော့သူဆန္ဒပုံမူတည်ပါလေခင်ဗျာသူလှုပ်ချင်တဲ့ဆန္ဒတိုင်းဟောကျွန်တော်ဖြည့်ဆည်းပေးရမယ်လို့ပြီးတော့နောက်ကြတော့ခစ်ချင်းနေဟောလိုက်ပြီးတော့လှုပ်လှတာဖြစ်တဲ့အတွက်ကလေးကိုဒီမှာပညာရေးအနေနဲ့ဦးစားပေးထားတာကိုကောင်းလိမ့်မယ်ထင်လို့ကျွန်တော်စာတင်ခိုင်းထားပါလေခင်ဗျာဟောသူကတော့မပေမေးပါမလဲခင်ဗျာဟောသူကပို့ပြီးတော့လဲဟောငွေငွေကလေးကကျွန်တော်တို့က16နှစ်19နှစ်လောက်မှမင်းသားဇက်ကတာဟောသူဆိုရင်အခု3 5နှစ်နဲ့ကတာဆိုတော့သူအနေထားနဲ့ပုံပြကြင်တာပေါ့။ဒါပညာရေးဆုံးငန်းနိုင်အောင်သင်တော့သူ့အတွက်လည်းအထောက်အပံ့အများကြီးပြုမယ်လို့ယုံကြည်ပါတယ်။အဲ့အတွက်ကြီးလာမှ तू ဘာလုပ်ချင်လဲပေါ့နော်။အဲ့မှာရှိဖြစ်ပေါ်နေလက်ရှိချင်းပေါ်မူတည်ပြီး तू စူးစမ်းခိုင်းပါပါခင်ဗျာ။အခုကတော့စာတင်လိုက်ဟို तू ပြောရင်လာကလိုက်ပေါ့။အဲ့လောက်ပဲလုပ်လို့ရပါမှာ။ဟုတ်။ကျွန်တော်ကတော့ဟိုကြီးဟိုလက်ရှိမှာတကယ်ကနေရတဲ့လူဖြစ်တဲ့အတွက်ကြီးနူးစွာနဲ့ပဲကျွန်တော်ကပြပြစီလို့ပေါ့အခက်ခဲကြတဲ့အနေပြီးတော့ပြောဟိုပေါ့ကြီးနူးစေခြင်းနဲ့ဆန္ဒဟာဒါဟောကုသိုလ်ရမယ်လို့ကျွန်တော်တို့ကိုကျွန်တော်ယုံကြည်ပါတယ်ကျွန်တော်တို့မှာကျွန်တော်တကယ်ကတော့ဆို
တဖွဲ့ကိုအယောက်80 80လောက်ရှိတယ်အဲ့အင်အားကို3 4 5နှစ်လောက်ထိမ့်သိမ်းမှမလွယ်ဘူးခင်ဗျဘာလို့မှမလုပ်ဘူးတဲ့ပေါ့နော်အဲ့လိုပဲထိမ့်သိမ်းလာခဲ့တာပါပဲဒါပေမဲ့ဟိုကိုယ့်စီမှာမြဲတဲ့လူလည်းမြဲတယ်မမြဲတဲ့လူလည်းပြန်ပြီးတော့အပြင်ရောက်ကုန်ကြတဲ့လူတွေရှိတယ်စီးပွားရေးကြအဲ့လိုရှိနေမှာကြံခဲ့တဲ့လူတချို့အတွက်လည်းတချို့ဆိုလို့ရှိရင်ပတ်စံပြေးတာတဲ့ပွဲကင်းကြီးဖြစ်သွားတာကိုပဲသူတို့ဝမ်းသာမဆုံးဖြစ်နေတယ်ရေကူးရေးနဲ့မတူဘူးခင်ဗျပွဲကင်းကြတော့လေဘုန်းကြီးက live အစ်တို့ဖြောပြရတာအတွက်အဲ့ရတာရတာမျိုးလိုချင်လို့နှစ်ပေါင်းများစွာဇက်ထဲမှာကြာရှည်လိုက်နေတဲ့အမှုပညာရှင်များရှိပါတယ်ခင်ဗျအခုလည်းတွေ့ရပါလိမ့်မယ်အထက်မှာတကယ်ဖြောပြနေတဲ့လူများဆိုမင်းသမီးတွေဆိုတချို့အခုဒီပွဲကင်းလုပ်တဲ့အတွက်ဟိုဘာညာကြီးထုတ်မဲ့စားငုံမိရပေါ့သူတို့တွေသူတို့မျက်ရည်ကတကယ်ကိုတန်ဖိုးရှိတယ်လို့ကျွန်တော်ယုံကြည်ပါတယ်ဒါကြောင့်ကျွန်တော်တို့လည်းဒီဟိုကိုလဲစင်မပြေတဲ့ဂျားရဲအောင်ဒါသူတို့ရဲ့ကျွန်တော်ကုသူရခြင်းလို့ဒါဟိုကြည်နူးစွာနဲ့ကျွန်တော်ရှောင်းလန်းခြင်းဖြစ်ပါတယ်အဲ့အတွက်ဟိုအလုတ်ကင်စင်ပြေဖို့အခွင့်လန်းတစ်ခုကပြည့်သက်ပေါ်မှာမူတည်ပါတယ်ခင်ဗျာဟိုတန်းနေတဲ့လောက်ကျွန်တော်တို့ပေါ်မှာဟိုဝမ်းစာဖြည့်တဲ့အနေနဲ့ကြည်နူးစွာပဲခံစားပေးပါလို့ဆုတောင်းပါတယ်ခင်ဗျာမြမရိုးရစားတော့ကိုများဟိုဟိုကျွန်တော်တို့ကြတော့အရင်တော့ဆိုဒီနေရာမျိုးကြအလန်းဝေးသွားပြီလေ။မကောင်ကြီးခြေတော်တို့ဟိုမှာငပြောကျော်ပူတိကျော်အဲ့လိုဟာမျိုးစားလို့ရနေတော့ဒယ်လီတော့ရှိတာပေါ့နော်။အဲပွဲကင်း live ကိုစားရတဲ့အရသာတကယ်အရင်တော့ကခဲ့ရဆိုရင်အရင်တော့ကတဲ့နေရာတွေကြတော့ဟိုတခါကျလို့ရှိရင်ဟိုရှုံးမှာရှုံးနေပါပြီနေတဲ့ခါကျမိုးရင်းကာလာဆိုရင်မလာချင်တဲ့လူတွေလည်းရှိတယ်။နေရာထိုင်ကင်းကောင်းတဲ့ခါမှာကျွန်တော်ဖိတ်ကြခြင်းတယ်။တကယ်ပါအိမ်ထဲမှာနေကြတဲ့ဖိုးဖိုးဖွားတွေပေါ့နော်။ပူလာသင့်တယ်ဒီလိုကြည်နူးမှုလေးမုတ်တွေမြင်ရရင်ဟိုဝမ်းသာပါလိမ့်မယ်ဒါကျွန်တော်စသချင်းကျွန်တော်တို့အိမ်မှာဆိုရင်ကျွန်တော်အဖေဆိုရင် ready အစင်းသေးလောက်ထားတယ်မင်းပြန်သူသူစလာတော့မယ်ပေါ့နော်မင်းကျွန်တော်ကြည့်မလို့ဆိုမဟုတ်ဘူးတကယ်ရကြမှာဘဝကင်းထဲမှာမဟုတ်သာဘူးအဲ့လိုအရသာရသလိုပြီးတော့နောက်ပြီးတော့လူငယ်များဖို့ကလေးများဖို့မမြင်ဘူးရဲ့ကလေးများဖို့အတွေ့အကြုံရပါတယ်ပြီးတော့ screen time များနေတဲ့ကလေးများ computer ရှင်းမှာထိုင်နေကလေးများဒီလိုမျိုးဒီဟာပင်လယ်သမားကြီးစီးပြီးတော့ဒီလိုဆိုရင်ကျမကြီးတို့လည်းအများကြီးညင်ညွတ်မယ်လို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျအဲ့တော့လာခဲ့ကြပါအောင်လို့ဖိတ်ခေါ်ပါတယ်အဲ့ဒါကြောင့်မလို့လေဒီလိုပြန်လို့ဖြစ်တာပေါ့နော်အစိမ့်နေတဲ့ကလေးများကိုမြင်လာတဲ့ခါမှာကျွန်တော်အကသင်တန်းဖွင့်လိုက်သေးတယ်အခုပိတ်လိုက်တာမဟုတ်ပါဘူးဖွင့်ထားတယ်ကျွန်တော်မနိုင်တဲ့ခါမှာပွဲကင်းလှုပ်ရှားတာဖြစ်တယ်ပွဲကင်းမှာအကောင့်ထဲပေါ်ဖို့အတွက်အကသင်တန်းကိုခဏနားထားရတယ်အဲ့ချိန်မှာလာတဲ့ကလေးတွေမှန်သမျှကတကယ်ကိုဟောကျွန်တော်တို့နဲ့အရန်လန်းဝေးတယ်သူတို့မှာဘာကြောင့်လဲဆိုတော့အင်းကျွန်တော်တို့တွေ့ကျင်အင်္ဂလိပ်လိုပြောဒါတွေကိုဘာမှမသိတော့သူတို့မှာ training practice တဲ့ဥပမာကဗျာလုပ်တစ်ခုကိုသူတို့လာ run ဖို့အတွက်တရက်နဲ့ပဲချိန်ပေးတယ်သူတို့မပေးနိုင်ဘူးသူတို့ game ကိုအဓိကထားတယ်ဟဲ့ဘောနော်ဒါကိုအရန်နာတယ်ချက်တွေအောက်တယ်မလုံနိုင်တော့ထွက်သွားတယ်ကျွန်တော်အဲ့တင်တန်းမှာအတွေ့အကြုံတစ်ခုကဘာရခဲ့လဲဆိုတော့ဟောကိုကမပေးနိုင်ရင်သူတို့ဆရာရနိုင်အောင်ကိုကယူရမယ်ဆိုရင်အသိပေါ့ဆိုလိုရင်းကဒီပင်လည်းဓမြကြီးပါညာကြီးကွာဆိုတာလေသူတို့တွေရည်ရွယ်ထားတာပါဟုတ်ဟောဆိုအိမ်မာနေတဲ့ခိမ်းမှာသူတို့ဟိုကောင်တာစထရိုက်ကြီးလို့တိုက်ကြတယ်ဘာညာကြီးကပက်ကြီးကြီးကစားကြတယ်ပြင်မဲ့ဒီလိုဟာမျိုးအပြင် live တွေလုပ်စေခြင်းနဲ့ပြီးတော့မြန်မာအတွေ့အကြုံမှာဒီသူတို့ဒါဘာလဲဆိုမဟုတ်ဘူးသူတို့မြင်မှုမှာမဟုတ်ဘူးမြင်မှုရဲ့ကလေးတွေအတွက်စားကြည့်ကောင်းလဲဆိုတာဂျေဒိုနဲ့တိုင်းပဲပေါ့နော်အဲ့လိုပြောလို့ရတဲ့အနေထားကျွန်တော်တို့မှပြန်ပြီးဖော်ပြပြီးမလွယ်ဘူးခင်ဗျာတချို့ကြတော့လေမင်းတို့ပျော်နေပျော်တာတော့မဟုတ်ဘူးပေါ့နော်ကြည့်နူးစရာလေးပေါ့ဒါကျွန်တော်အဲ့တည်းကျွန်တော်တို့တွေအဲ့လိုနီးနေကုသိုလ်လိုချင်လို့ဒါကိုလုပ်တာပါခင်ဗျာဟုတ်မလားဆေရှိုးကတော့ပါပြို့မှုနည်းပါတယ်ပေါ့နောက်ပိုင်းခန္ဓာလည်းပါပြို့မှုနည်းတယ်အချိန်က3နာရီပဲရတာဟုတ်3နာရီရတော့နှစ်ပါးသွားအဓိကပျော်စေချင်တာဖြစ်တဲ့တွင်အထက်မှငိုစရာတော့မပါဘူးငိုရမရတာတခုတော့ထုတ်ထားပါခင်ဗျာဒီမှာလည်းကျွန်တော်တွေငိုနေကြတာပဲဟာလာဒီထဲမှာကျွန်တော်ပျော်ပျော်ရွှင်ရွှင်နဲ့လာကြတယ်အားလုံးကြည်နူးစွာနဲ့တွေ့ကြတယ်ဆုံရတယ်ဆိုရင်ကြည်နူးကျင်းနေပါခင်ဗျာဟုတ်ပွဲကင်းကတော့4ရက်5ရက်ပေါ့နော်အခုကစတာ4ရက်5ရက်ပထမ1ရက်မှာကျတော့ကျွန်တော်မျက်လဲတို့စက်ကက်တို့ပါမယ်ဒုတိယရက်မှာတော့ဇက်ပါမယ်ဇက်မှာကျွန်တော်ကိုယ်တိုင်ပါသလိုကျွန်တော်မပါတဲ့နေ့ကျလို့ရှိရင်ကိုဇန်ဟင်းပါမယ်ပြီးတော့ကိုကျော်ကျော်ဘူးလည်းပါလာပါလိမ့်မယ်ပြီးတော့အဲ့လိုဧည့်သည်တွေများတော့ပါမယ်ခုနကတော့ကကျင်သလိုမကကျင်သလိုလည်းမမဆောင်လည်းပါလာပါလိမ့်မယ်ဒီ9ရက်နေ့မှာစပါတော့မှာပါမမဆောင်လည်းကျွန်တော်ကမ္မလာမကူလာမိရပေးတဲ့များတွေ့ကစလို့မကစလို့သူလုပ်ပြပါလိမ့်မယ်ဟုတ်အကဲလေတိုက်တယ်လို့မတိုက်တယ်လို့ ਨੇ မနေ့ကတော့ကျွန်တော်ရှင်းနိုင်ခေါ်လာမှပြီးသွားပါတယ်ဟုတ်အဲ့ကျဲဒါအားပေးကြပါဦးလို့ဖိတ်ခေါ်ပြရစီခင်ဗျာပတ်စင်တော့မဟုတ်ပါဘူးမမဆောင်ဒီတည်းပဲဟုတ်ငါးရက်နေ့မမဆောင်ပဲကျွန်တော်ကတော့လူသုံးပါဗျာကျွန်တော်ဟိုဟာမဟုတ်ဘူးဓာတိလူတော့မဟုတ်ပါဘူးလူသုံးဆိုတာဟိုကျွန်တော်လူအပ်တဲ့ခါမှာကျွန်တော်ဝင်ပေးမယ်ခင်ဗျာအဲ့အဲ့လိုမျိုးပေါ့နော်ခံစားသလိုမခံစားသလိုပေါ့နော်ကျွန်တော်ရင်ထဲမှာဘာလို့သူကလည်းတကယ်ကတ်တက်အောင်သူစူးစမ်းပြီးတော့လာလာစားပါတယ်မနေ့က
ကျွန်တော်စိတ်ထဲမှာလည်းတကယ်တင်ပေးမယ်ဆိုဆန္ဒရှိတယ်ညာလည်းဟိုမကပြစ်လိုက်တော့ပါဘူးเนาะတစ်ခါဟိုဝလက်တပိုးတော့ကပြစ်သွားတယ်အဲ့တည်းသူပြန်သွားပြန်သူလည်းပြန်ချင်းသူမပြန်ချင်းပြန်သွားတာပါပဲကျွန်တော်လည်းမနေ့ပြန်အတွက်အခုကတော့ကရမှာပေါ့เนาะမကချင်းသူလို့ကျွန်တော်ပိတ်သက်ကကျွန်တော်ဒီနေ့ပါပြီလားသူမပါဘူးပြောလိုက်မယ်ပါပြစ်တာတော့တေးကြပါတယ်တေးကြတော့ပါပြစ်တာတခုပါပဲအဲကပြစ်လားမကပြစ်လားမင်းကပြစ်တယ်ကချင်းလားမကချင်းလားမင်းတော့အဲ့တော့မပြောတတ်သေးဘူးပေါ့เนาะရှိရှိသားပြောအောင်လို့ကောင်းပါတယ်ဒါအမှုပညာမှာဟိုဘောမမဆောင်းနေနဲ့သူပြောတဲ့စကားလုံးတွေပောက်ပါတယ်အာသူ့ရဲ့လှူရှားမှုတွေကောင်းပါတယ်အဲကျွန်တော်အခုကျွန်တော်နဲ့မနေ့ကစဆုံတဲ့အခါမှာအတွေ့အကြုံတစ်ခုကတော့သူမရတဲ့ပညာကိုသူရမ်းကြောက်တယ်အဲ့တော့သူရအောင်လာတင်တယ်အချိန်ပေးပြီးသူတို့အချိန်မပေးဘဲနဲ့နေပြီးကကျင်လဲကလာလို့ရတယ်ဒါပေမဲ့ရအောင်လာတင်တယ်ရသွားသလားမရသွားလားတော့ကျွန်တော်မသိဘူးပေါ့နော်အဲ့လိုဟိုဒါကြောင့်မလို့မမဆောင်းအောင်နေနဲ့ရှေ့ဆက်အောင်မြင်ပါစေလို့ဆိုတော့မှခင်ဗျာဟိုပေးသေးကြီးခင်ဗျာကျွန်တော်တို့အာကြီးနူးလို့ကမိတာပါပြောလို့တော့မဟုတ်ပါခင်ဗျာကြီးနူးစရာရှိတဲ့နေရာလေးကိုရှင်းရှင်းနူးနူးလေးနဲ့ဟိုလာခဲ့ကြပါဦးလို့ကျွန်တော်အဓိကဖိတ်ချင်တာလို့မိသားစုတွေဖိတ်ချင်တာပါဟိုဟိုမိသားစုတွေလာတဲ့ခါကျတဲ့ဖိုးဖိုးတွေဖိုးဖွားတွေခေါ်လာခဲ့ဈေးချင်းတယ်ဟိုဒီမှာပွဲမကြီးတောင်ပေါ့နော်အပွဲကြီးကိုရမ်းတောင်းဆိုပါဘူးဟိုရက်အဲ့လိုမုတ်လေးလာစားကြည့်ပေါ့အဲ့လိုလာခဲ့ပါချစ်သူစုံရဲတွေလာစေခြင်းနဲ့ပင်လယ်ဓမြအတွက်ပါခင်ဗျာအဲကြောင့်အဓိကတော့ကျွန်တော်တွေဟိုဒီလိုဖန်ပြီးမှုကအောင်မြင်မှုကပိတ်သက်ပေါ်မူတည်ပါတယ်ခင်ဗျာဟိုရှင်းသက်သွားဖို့ပေါ့နော်ဘယ်နှလားအခုတော့ကျွန်တော်တို့ဟိုတပတ်ကို၂ရက်တပတ်ကို၂ရက်နဲ့လေးလားတော့သွားပြင်မယ်ဒီနောက်ပိုင်းမှာရှင်းသက်သွားဖို့အတွက်ပိတ်သက်ကိုစောင့်မျှော်လက်ပါခင်ဗျာအဲ့တော့အားပေးခဲ့ပါဦးလို့ကျွန်တော်တရားပဲဖိတ်ခေါ်ပြပါစီခင်ဗျာကျေးဇူးပါခင်ဗျာ